ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Microsoft Excel သင်ခန်းစာတစ်ခုဖြစ်တယ်ကျွန်တော်တို့အလုံးလို့ရမှာအလုံးသုံးဝင်တဲ့ Conditional Formatting အသုံးပြုနည်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံး Conditional Formatting ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီမှာပေါ့နော် Excel အမှတ်စင်းတွေပေါ့နော်ဒီအမှတ်စင်းတွေမှာကျွန်တော်တို့ဥပမာကျွန်တော်တို့က80ထက်ရှိရဲ့မစင်းတွေကိုကျွန်တော်တို့အကြောင်းတစ်ခုသတ်မှတ်ကြည့်မယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့40အောက်ရှိရဲ့မစင်းတွေကိုကျွန်တော်တို့အကြောင်းတစ်ခုသတ်မှတ်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်โอเคအဲ့လိုမျိုးလေးလုပ်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်โอเคအဲ့တော့ကျွန်တော်တို့သတ်မှတ်ခြင်းတဲ့အမှတ်စင်းတွေကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ပေါ့နော်โอเคကျွန်တော်တို့ဒီကနေကျွန်တော်စသတ်မှတ်မှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ကာသာထောင်ပဲပြီးရင်ကျွန်တော်တို့ဒီစီသတ်မှတ်မှာပေါ့နော်ဒီစုစုပေါင်းနေတော့မပါဘူးပေါ့နော်ဒီကျွန်တော်တို့ဒီဘာသာရပ်တစ်ခုချင်းစီရဲ့အမှတ်စင်းတွေရဲ့ကျွန်တော်တို့အနည်းအများအကြောင်းလေးတတ်မှတ်ပြီးတော့ကျွန်တော်ကြည့်ကြည့်မယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ဒီဟာလေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်။ Okay နော်ကျွန်တော်ဒီထိပေါ့နော်ကျွန်တော်အကုန်လုံးဆက်လက်ပေးလိုက်မယ်။ပြီးတော့ရင်ကျွန်တော်တို့ဒီမှာ conditional formatting နဲ့ကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်။ Okay ပြီးတော့ရင်ကျွန်တော်ဒီမှာ highlight cell rule ဆိုတာရှိရပေါ့နော်။အဲ့ဒါကိုကျွန်တော်တစ်ချက်ဝင်မယ်။ပြီးကျွန်တော်တို့ဒီမှာ greater than ရှိမယ် less than ရှိမယ်ပေါ့နော်။ကျွန်တော်တို့ဒီအောက်မှာရှိသေးရနော်။ between တို့ equal to တို့နော်ဒါမျိုးတွေကျွန်တော်ရှိမယ်။ Okay ကျွန်တော်ပထမဆုံးကျွန်တော်တို့အသုံးပြုမှာ greater than ပေါ့နော်။ Okay အဲ့တော့ greater than ကိုကျွန်တော်ဝင်လိုက်မယ်။ပြီးတော့ရင်ကျွန်တော်တို့ဒီမှာအရောင်လေးသတ်မှတ်ကြည့်မယ်ပေါ့နော်။ Okay ဒီမှာကျွန်တော်တို့ကဥပမာကျွန်တော်80အထက်ရှိတဲ့အမှတ်စင်းတွေကိုကျွန်တော်တို့အရောင်တစ်ခုထားကြည့်မယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမှာကိုထည့်ခြင်းတဲ့အရေးအတွက်ပေါ့နော်။80ဖြစ်ဖြစ်90ဖြစ်ဖြစ်ပေါ့နော်။ကျွန်တော်တို့ကဥပမာအဲ့ဒီမှာ80ကျွန်တော်ရိုက်ထည့်လိုက်မယ်ပေါ့နော်။ Okay အဲ့ကျွန်တော်တို့ဒီမှာကြည့်လိုက်ပါ80အထက်ရှိရဲ့အမှတ်စင်းတွေကကျွန်တော်အနီရောင်လေးနဲ့ပြနေတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်။ Okay ဒီမှာလည်းကျွန်တော်အရောင်လေးလိုက်ချင်းလို့ရတယ်ပေါ့နော်ကျွန်တော်အရောင်နဲ့ပြခြင်းကိုကျွန်တော်တို့အဝါရောင်နဲ့ပြမယ်ဆိုလို့ရတယ်ပေါ့နော် Okay ဒီမှာအစိမ်းရှိမယ်ကျွန်တော် light web page ရှိမယ်ပေါ့နော်ကျွန်တော်ကိုကြိုက်တဲ့အရောင်လေးကျွန်တော်တို့ပြောင်းလို့ရမယ်ပေါ့နော် Okay ကျွန်တော်ဒီမှာအဝါရောင်လေးထားကြည့်လိုက်မယ် Okay နော်ပြီးကျွန်တော် Okay ပေးလိုက်မယ် Okay အဲ့ကျွန်တော်ဒီမှာကြည့်လိုက်ပါ80ထက်ရှိတဲ့အမှတ်စင်းတွေကကျွန်တော်တို့အဝါရောင်လေးနဲ့ပြနေအောင်ကျွန်တော်တို့တွေ့ရမယ်ပေါ့နော် Okay ဒီမှာ85 99 93 85နော် Okay ဒီမှာ80အထက်ရှိရဲ့မှတ်စင်းတွေကကျွန်တော်တို့ဒီမှာအဝါရောင်လေးနဲ့ပြနေအောင်ကျွန်တော်တို့တွေ့ရမှာပေါ့နော်။ Okay နောက်တစ်ခုကကျွန်တော်တို့ကနောက်တစ်ခုသတ်မှတ်ကြည့်မှာကျွန်တော်ဥပမာ40အောက်ရှိတဲ့အမှတ်စင်းတွေကိုကျွန်တော်အရောင်တစ်ခုနဲ့ကျွန်တော်ကြည့်ကြည့်မှာပေါ့နော်။ Okay အဲ့ဒါကျွန်တော်ဒါတွေအကုန်လုံးကျွန်တော်ဆက်လက်ပြန်ပေးလိုက်မယ်။ပြီးရင်ကျွန်တော်တို့ conditional formatting ကိုပြန်ဝင်လိုက်မယ်။ပြီးရင် highlight cell ကိုဝင်လိုက်မယ်။ပြီးရင်ကျွန်တော်ကဒီတစ်ခါကျွန်တော်တို့က less than ပေါ့နော်။ကျွန်တော်40အောက်ပေါ့နော်40အောက်ရှိတဲ့အမှတ်စင်းတွေကိုကျွန်တော်တို့ကအကြောင်းတစ်ခုနဲ့ကြည့်နေတာဖြစ်တဲ့အတွက်ကျွန်တော်က less than နဲ့ကိုကျွန်တော်ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ40ဆိုကျွန်တော်ရိုက်ထည့်လိုက်မယ်ပေါ့နော် Okay ကျွန်တော်တို့ဒီမှာကြည့်လိုက်ပါ40အောက်ရှိတဲ့အမှတ်စင်းတွေကကျွန်တော်အနီရောင်လေးနဲ့ပြနေအောင်ကျွန်တော်တို့တွေ့ရမှာပေါ့နော်ဒီမှာ25 35 35ပေါ့နော် Okay နော် Okay ကျွန်တော်တို့ဒီမှာလည်းကျွန်တော်အရောင်လေးချိန်လို့ရတယ်ပေါ့နော်ကျွန်တော်ဒီရောင်ပဲထားနိုင်မယ်နော် light web page ပဲကျွန်တော်ထားနိုင်မယ်ပြီး Okay ပေးလိုက်မယ် Okay နော်အဲ့တော့ကျွန်တော်ဒီမှာ40အောက်ရှိတဲ့အမှတ်စင်းတွေကကျွန်တော်တို့အနီရောင်လေးနဲ့ပြနေအောင်ကျွန်တော်တို့တွေ့ရမှာပေါ့နော် Okay နော်ဒီမှာဘယ်နှယောက်ရှိမလဲ1ယောက်2ယောက်3ယောက်4ယောက်ရှိမှာပေါ့နော် Okay ကျွန်တော်တီးတိုင်လိုက်ရှာကြရမလို့ပဲကျွန်တော်တို့ဒီမှာအယောင်လေးကိုကျွန်တော်သတ်မှတ်ပြီးတော့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အလွယ်တကူကြည့်လို့ရတယ်ပေါ့နော် Okay Okay ဒါလေးကကျွန်တော်တော်တော်လေးကိုအသုံးဝင်ပါတယ်နော်ကျွန်တော်ဥပမာကျွန်တော်ကုမ္ပဏီတစ်ခုမှာလာစာစင်းနေပါကျွန်တော်တို့အနေအများကျွန်တော်တို့အယောင်လေးနဲ့ကျွန်တော်သတ်မှတ်ထားလို့ရတယ်ပေါ့နော်ဘယ်သူကတော့ဘယ်လောက်ဘယ်ကနေဘယ်လောက်ထိဆိုကျွန်တော်တို့အယောင်တစ်ခုလာစာဘယ်ကနေဘယ်လောက်အောက်ဆိုရင်ကျွန်တော်အယောင်တစ်ခုပေါ့နော် Okay ဒါမျိုးလေးကျွန်တော်သတ်မှတ်ပြီးတော့ကြည့်လို့ရတယ်ပေါ့နော် Okay အဲ့ဒါကျွန်တော်တို့ဒါတွေမလို့ကျွန်တော်တို့ဆိုရင်ကျွန်တော်တို့ပြန်ဖြတ်ချင်တယ်ဆိုရင်ကျွန်တော်ဒါတွေအကုန်လုံးကျွန်တော်ဆက်လက်ပေးလိုက်ပြီးတော့ကျွန်တော်တို့ conditional formatting နဲ့ဝင်လိုက်ပြီးကျွန်တော်တို့ဒီမှာclear rule ဆိုတာရှိရပေါ့နော်အဲ့ဒီမှာကျွန်တော်တို့ clear rule from selected cell ပေါ့နော် Okay အဲ့လေးကျွန်တော်နှိပ်လိုက်မယ် Okay အဲ့ကျွန်တော်တို့ပြန်ပြီးတော့ပြသွားပြီပေါ့နော်မရှိတော့ဘူးပေါ့နော် Okay အဲ့ဒါကျွန်တော်နောက်တစ်ခုပြောချင်တာကကျွန်တော်တို့ကကိုကြည့်ချင်တဲ့ဟာတွေကိုကျွန်တော်တို့ပြောင်းပြီးတော့ကျွန်တော်ကြည့်ချင်တယ်ပေါ့နော်ဥပမာကျွန်တော်ဆက်လာသတ်မှတ်ခဲ့တာ80အထက်ကိုတစ်ခုပေါ့နော်80အထက်ကိုကျွန်တော်အရောင်တစ်ခု40အောက်ကိုအရောင်တစ်ခုပေါ့နော်ဒီနောက်တစ်ခုကကျွန်တော်90အထက်ကိုအရောင်တစ်ခုနဲ့ကျွန်တော်တို့ကကြည့်ချင်တယ်ပေါ့နော်အဲ့မျိုးဆိုရင်ကျွန်တော်ဒီမှာgreater than နဲ့ဝင်ကျွန်တော်သတ်မှတ်ပေါ့နော်အဲ့မျိုးကျွန်တော်တစ်ခုချင်းလိုက်ပြီးတော့သတ်မှတ်နေရမယ်ပေါ့နော်ကိုကြည့်ချင်တာကိုကျွန်တော်တို့အမြန်ကြည့်လို့မရဘူးပေါ့နော်ကျွန်တော်ဒီမှာလိုက်သတ်မှတ်ဒီမှာဝင်ပြီးတော့ကျွန်တော်တစ်ခုသတ်မှတ်ပေါ့နော်ဒါမျိုးကျွန်တော်တစ်ခုချင်းလိုက်ပြီးတော့သတ်မှတ်နေရမှာပေါ့နော်အဲ့လိုမျိုးသတ်မှတ်တာကျွန်တော်တို့ကြားရဆိုရင်ကျွန်တော်တို့ formula အနေနဲ့ကျွန်တော်တို့သတ်မှတ်ထားလို့ရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာ formula အနေနဲ့သတ်မှတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီလွတ်နေတဲ့နေရာလေးမှာကျွန်တော်တို့
ဒီမှာကျွန်တော်ဥမာစာသားလေးတစ်ခုကျွန်တော်ရိုက်ထည့်လိုက်မယ်ပေါ့နော်ကျွန်တော်ဒီမှာ greater than ပေါ့နော်ဒီ DAC က DE ရပါတော့ greater than ဥပမာကျွန်တော်ကို80ထပ်ပေါ့နော်80ထပ်ဆိုကျွန်တော်မှာ80ရိုက်ထည့်လိုက်မယ်ဒီမှာ less than ပေါ့နော် okay ဒီမှာ40အောက်ပေါ့နော်ကျွန်တော်ဥပမာနဲ့ကျွန်တော်သတ်မှတ်လိုက်မယ် okay နော်ဒါလည်းကျွန်တော်ဥပမာအနေနဲ့ပထမဆုံးဒါလေးကျွန်တော်သတ်မှတ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့အခုဒီအမှတ်စင်းလို့ကျွန်တော်သတ်မှတ်ဖြစ်တဲ့တော့ဒါတွေအကုန်လုံးကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော်ဒီမှာ conditional formatting နဲ့ကျွန်တော်ပြန်ဝင်လိုက်မယ်အဲ့ဒီမှာကျွန်တော်တို့ဒီအောက်ဆုံးက manage rule ဆိုတာရှိရပေါ့နော်အဲ့ဒီကိုကျွန်တော်တစ်ချက်ဝင်လိုက်မယ် okay နော်ကျွန်တော်တို့ဒီမှာ new rule ဆိုတာရှိရပေါ့နော်အဲ့ဒီကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီအောက်ဆုံးမှာ use a formula to determine ဆိုတာရှိရပေါ့နော် okay နော် okay အဲ့ဒီစာကြောင်းလေးကိုကျွန်တော်တို့အချက်ရွေးလိုက်မယ်ရွေးလိုက်ရင်ကျွန်တော်ဒါမျိုးလေးပေါ်လာမှာပေါ့နော်ဒီမှာကျွန်တော်တို့ရိုက်ထည့်ရမယ်ကျွန်တော်တို့ပညာချင်းပေါ့နော်ပညာချင်းရိုက်ထည့်မယ်ပြီးတော့ရင်ကျွန်တော်တို့ဒီရှေ့ဆုံးကကျွန်တော်တို့အကွက်လေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်မယ်ဆိုကျွန်တော်ဒါမျိုးလေးပေါ်လာမယ်အဲ့ထဲမှာကျွန်တော်တို့ဒေါ်လာဆိုင်းလေးတွေကျွန်တော်ဖြတ်လိုက်မယ်ပေါ့နော် okay okay အဲ့ဒါကျွန်တော်ဒါမျိုးလေးရပြီဒါမျိုးလေးရပြီဆိုကျွန်တော်တို့ကအခုကကျွန်တော်တို့က greater than ကိုတတ်မှတ်မှာပထမဆုံးတတ်မှတ်ကြည့်မယ်ပေါ့နော်greater than ကိုတတ်မှတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ keyboard က greater than ဆိုတော့ကျွန်တော်နှိပ်လိုက်မယ်ပေါ့နော်ဒါမျိုးလေးပေါ့နော် okay နော် greater than ကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာဒီ greater than အကွက်ကိုကျွန်တော်ဆက်လက်ပေးလိုက်မယ်ပေါ့နော်ဒီ80ဆိုရဲအကွက်ကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်မယ်ဆိုကျွန်တော်ဒါမျိုးလေးဝင်လာပြီပေါ့နော် okay နော်ပြီးတော့မှကျွန်တော်တို့ဒီမှာအရောင်တတ်မှတ်မယ်ပေါ့နော်ကျွန်တော်အရောင်တတ်မှတ်မယ်ဆိုရင်ကျွန်တော် format ထဲကိုကျွန်တော်ဝင်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်နောက်ခံရောင်ဆိုရင်ကျွန်တော် fade ပေါ့နော်ဒီမှာ font တွေကိုလည်းကျွန်တော်ဒီမှာတတ်မှတ်လို့ရတယ်ပေါ့နော်ကျွန်တော်ဒီ font နဲ့ဝင်လိုက်မယ် font တွေကိုလည်းကျွန်တော်အရောင်လေးတတ်မှတ်လို့ရတယ်ပေါ့နော်ကျွန်တော်ဒီမှာကိုကြိုက်တဲ့အရောင်လေးတတ်မှတ်လို့ရတယ်ဒီ font တွေလည်းကျွန်တော် bold တွေပေးလို့ရတယ် italic တွေလုပ်လို့ရတယ်ပေါ့နော် okay နော်ကျွန်တော် font တော့မတတ်မှတ်တော့ဘူးကျွန်တော်နောက်ခံ background လေးကိုပဲကျွန်တော်တတ်မှတ်မှာဖြစ်တဲ့အတွက် fade တွေကိုကျွန်တော်ဝင်လိုက်မယ်ပေါ့နော် okay ကျွန်တော်ဒီမှာgreater than ကိုကျွန်တော်ဘယ်ရောင်နဲ့ပြမယ်လို့နော်ဥမာကျွန်တော်တို့ကဒါအပြောင်လေးကျွန်တော်ဥမာရွေးလိုက်မယ်အခုနော်ဒီပြာကြီးကကျွန်တော်နည်းနည်းလေးထင်းနေရပေါ့နော်ကျွန်တော်အရောင်မှန်မှန်လေးထားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာလည်းလိုက်ပြောင်းလို့ရတယ်လို့ကျွန်တော်တို့ဒီမှာပြောင်းခြင်းဆိုရင်ကျွန်တော်မိုးကလာတဲ့ကျွန်တော်ဝင်လိုက်မယ်ဝင်သွားရင်ကျွန်တော်ဒီမှာဒါမျိုးလေးပေါ်လာပြီပေါ့နော် okay ဒီမှာ custom ရှိရယ် standard ရှိရယ်ပေါ့နော်ကိုကြိုက်တဲ့ဟာကိုကျွန်တော်ရွေးလို့ရတယ်ကျွန်တော် standard ထဲမှာလည်းဝင်ပြီးတော့ချိန်လို့ရတယ်ပေါ့နော်ဒီမှာလည်း color တွေအများကြီးရှိရယ်ကျွန်တော် custom နဲ့ပဲကျွန်တော်ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာဒီရောင်ရအရန်ထင်းနေဖြစ်တဲ့အတွက်ဒီတုံးလေးကိုကျွန်တော်တို့အပေါ်လေးနည်းနည်းလေးတိုးပေးလိုက်မှာပေါ့နော် okay နော်အဲကျွန်တော်အရောင်လေးနည်းနည်းလေးဖြော့ဖြော့လေးဖြစ်သွားပြီပေါ့နော်ကျွန်တော်ဒီနေရာလေးကိုကြည့်ပါနော် okay နော်ဒီအောက်ကမူလအရောင်new ကျွန်တော်အပေါ်ကအရောင်ကကျွန်တော်တို့ဒီရောင်လေးပေါ့နော် okay နော်ဒီအောက်ကငကိုရောင်ပေါ့နော် okay နော်ဒါတော့ကိုကြိုက်တဲ့ရောင်လေးသတ်မှတ်လို့ရတယ်ပေါ့နော်ကျွန်တော်အရောင်လေးဖြော့ဖြော့လေးပဲထားလိုက်မယ်ပြီးရင်ကျွန်တော် okay ပေးလိုက်မယ်နော်အဲဆိုကျွန်တော်အပြောင်ဖြော့ဖြော့လေးဖြစ်သွားပြီပေါ့နော် okay ပြီးတော့ကျွန်တော်တို့ okay ပေးလိုက်မယ်okay နော်ပြီးတော့ကျွန်တော်တို့ okay ထပ်ပေးလိုက်မယ်ပေါ့နော် okay အဲကျွန်တော်တို့ဒီမှာ greater than တော့ကျွန်တော်တို့သတ်မှတ်ပြီးသွားပြီပေါ့နော် okay နော်ဒီမှာကျွန်တော်မြင်မှာနော် okay ပြီးတော့ကျွန်တော်တို့ less than တော့ကျွန်တော်သတ်မှတ်မယ်အဲ့တော့ကျွန်တော် new ပဲကိုကျွန်တော်ဝင်မယ်ပေါ့နော်ထပ်ပြီးတော့ဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်ဒီအောက်ဆုံးက use a formula ကိုကျွန်တော်ထပ်ရွေးလိုက်မယ်ဒီမှာလည်းကျွန်တော်တို့စနအတိုင်းပဲညီမြချင်းရိုက်ထည့်မယ်ပြီးရင်ကျွန်တော်တို့ရှေ့ဆုံးအကွက်လေးကိုဆက်လက်ပေးမယ်ပြီးရင်ကျွန်တော်တို့ဒီဒေါ်လာဆိုင်းလေးတွေကိုကျွန်တော်တို့ဖြတ်မယ် okay နော်ဖြတ်ပြီးရင်ကျွန်တော်တို့ကအခုကကျွန်တော် less than တော့တတ်မှတ်မှာဖြစ်တဲ့အတွက် keyboard က less than ကိုကျွန်တော်ရိုက်ထည့်လိုက်မယ် okay နော်ပြီးတော့ရင်ကျွန်တော်တို့ဒီမှာless than ကွက်လေးကကျွန်တော်40ဆိုတာကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ် okay နော်ဒီမှာဝင်သွားပြီပေါ့နော် okay ပြီးရင်ကျွန်တော်ဒါလေးကိုလည်းအကြောင်းတတ်မှတ်မယ်အဲ့တော့ကျွန်တော် format ထဲဝင်လိုက်မယ်ဒါလေးတော့ကျွန်တော်က40အောက်ပေါ့နော် okay less than ဖြစ်တဲ့အတွက်ကျွန်တော်အနီရောင်လေးနဲ့ကျွန်တော်ကိုရွေးလိုက်ပါတော့ဒါတော့ကိုကြိုက်တဲ့ရောင်ရွေးလို့ရတယ်ပေါ့နော်ကျွန်တော်အနီရောင်လေးရွေးလိုက်မယ်ဒါကြီးကလည်းအရန်ထင်းနေဆိုကျွန်တော်အနီရောင်ဖြော့ဖြော့လေးရွေးမယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာနော်မိုးကလာတဲ့ကိုကျွန်တော်ဝင်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာcustom နဲ့ပဲကျွန်တော်ဝင်လိုက်မယ်နော်ဒီကြီးကမှကျွန်တော်ဝင်ပြင်လိုက်မယ်ဒီတုံးလေးကိုကျွန်တော်အပေါ်လေးနည်းနည်းရွှေ့လိုက်မယ် okay အဲ့ကျွန်တော်အနီရောင်ဖြော့ဖြော့လေးဖြစ်သွားပြီပေါ့နော် okay ဒီမှာကြည့်ပါနော်ပြီးကျွန်တော် okay နှိပ်လိုက်မယ်ပြီးရင် okay ထပ်နှိပ်လိုက်မယ် okay နော်ဒါကြိုက်ပြီဆိုရင်ကျွန်တော်တို့ okay ထပ်နှိပ်လိုက်မယ်ပေါ့နော် okay ကျွန်တော်ဒီမှာနှစ်ခုတတ်မှတ်လိုက်မယ်နော် greater than တော့တစ်ခု less than တော့တစ်ခုပေါ့နော် okay ပြီးရင်ကျွန်တော် apply နှိပ်ကြည့်လိုက်မယ်နော် apply နှိပ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့ကျွန်တော်ဒီမှာကြည့်လိုက်ပါ
ဒီမှာ80အထက်ကိုကျွန်တော်တို့ဒီမှာအကြောင်းကအပြာအောင်နုလေးနဲ့ကျွန်တော်ပြနေရပါတော့အပြပေးရပါတော့โอเคဒီမှာ40အောက်ဆိုရင်ကျွန်တော်အနီအောင်လေးနဲ့ကျွန်တော်ပြပေးရပါတော့ဒီမှာနော်โอเคနော်โอเคဒီမှာလည်းကျွန်တော်တို့ကကိုပြောင်းကြည့်တဲ့အရေးတော့ကိုကျွန်တော်အလွယ်တကူပြောင်းကြည့်လို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီမှာ80အထက်မှာဝင်နေကျွန်တော်90ထက်ပဲကျွန်တော်ကြည့်ချင်တယ်ဆိုကျွန်တော်ဒီနေရာလေးမှာ90ဆိုကျွန်တော်ရိုက်ထည့်လိုက်မယ်ဥပမာကျွန်တော်တို့မှာ80အထက်မှာဝင်နေကျွန်တော်တို့က90အထက်တွေပဲပြပြရအောင်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီမှာကျွန်တော်အလွယ်တကူရိုက်ထည့်လို့ရတယ်ပေါ့နော်ပုံမှန်အားဖြင့်ကျွန်တော်တို့ဒီမှာပြောင်းကြည့်နေတယ်ဆိုရင်ကျွန်တော်တို့ဒီ conditional formatting နဲ့ဝင် highlight cell တွေဝင် greater than less than ကျွန်တော်တို့ဒီမှာတစ်ခုချင်းလိုက်ပြီးတော့ပြောင်းကြည့်နေရမှာပေါ့နော်ကျွန်တော်အခုလုပ်ပြပေးရပုံစံလေးကတော့ကျွန်တော်တို့ဒီမှာအလွယ်တကူပြောင်းကြည့်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့က40အောက်မှာဝင်တော့ကျွန်တော်50အောက်ကျွန်တော်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ50ဆိုကျွန်တော်ရိုက်ထည့်လိုက်မယ်ပြီးအနားနှိပ်ကြည့်လိုက်မယ်โอเคအဲ့ကျွန်တော်တို့ဒီမှာ50အောက်တွေကိုကျွန်တော်တို့အနီအောင်လေးနဲ့ပြပြီးအောင်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ကျွန်တော်ဒီမှာကြည့်ပါနော်45 35 45 25 45โอเคเนาะဒါဆိုရင်ကျွန်တော်50အောက်တွေပေါ့နော်โอเคကျွန်တော်ဒီမှာ30အောက်ပေါ့40အောက်ပြီးသွားပြီကျွန်တော်30အောက်ကြည့်ချင်တယ်ကျွန်တော်ဒီမှာ30ဆိုရိုက်ထည့်လိုက်โอเคကျွန်တော်30အောက်က1ယောက်ပဲရှိရပေါ့နော်25မှတ်ပေါ့နော်โอเคเนาะဒါမှမဟုတ်ကျွန်တော်တို့ဒီမှာ90ထပ်မှုကကျွန်တော်80ထပ်ကိုကြည့်ချင်တယ်โอเคအဲ့ဒါကျွန်တော်ဒီမှာ80ကိုရိုက်ထည့်လိုက်မယ်အဲ့ဒါဆိုကျွန်တော်ဒီမှာ80ထပ်တွေကိုကျွန်တော်တို့အပြောင်းလေးနဲ့ပြပေးတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်โอเคဒါလေးကကျွန်တော်အလွယ်တကူပဲကျွန်တော်တို့ပြောင်းကြည့်လို့ရတယ်ပေါ့နော်โอเคဒါလေးကကျွန်တော်တော်တော်လေးအသုံးဝင်ပါတယ်နော်โอเคဒီ formula လေးသတ်မှတ်ထားမယ်ဆိုရင်တော့ဒါလေးအလွယ်တကူပဲကျွန်တော်တို့ကိုကြည့်ချင်တဲ့အရေးတော်ကိုပြောင်းပြီးကြည့်လို့ရတယ်ပေါ့နော်โอเคကျွန်တော် less than ကိုကျွန်တော်40အောက်ပဲပြန်ထားလိုက်မယ်โอเคနော်ကျွန်တော်ဒီနေ့ပြပြပေးသွားတော့ကျွန်တော်အဓိကလူသုံးများတဲ့အပိုင်းလေးတွေကိုကျွန်တော်ထုတ်လုပ်ပြီးတော့ကျွန်တော်ပြပြပေးသွားတာပေါ့နော်โอเคဒီလောက်ဆိုရင်ကျွန်တော် conditional formatting အကြောင်းကိုကျွန်တော်တို့နားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်โอเคဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရှင်းကျွန်တော်ရဲ့ comment ပေါင်းမှာမေးသွားလို့ရပါတယ်โอเคဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ်โอเคအားလုံးပဲအဆင်ပြေကြပါစေခင်ဗျာ